မင်္ဂလာပါဒုခိ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါးများကိုနေ့စဉ်တင်ဆက်ပေးပါမို့စိတ်ဝင်စားရဆိုရင် subscribe လေးနှိပ်ပြီးဘေးနားကကောင်းကောင်းလေးကိုတီးခဲ့ပေးပါအောင်ခင်ဗျာအချမ်းဖက်စစ်တဲ့အမြင့်ဖြတ်ချေမုံရေးပြည်သူတရေလုံးပူးပေါင်းပါဝင်ကြဖို့စစ်ကောင်စီတပ်များအလုံးအလင်းဝင်ကြဖို့ကုတ်ခတ် MNDAA ကတိုက်တွန်းလိုက်ပြီးစစ်အာဏာရှင်အမြင့်ဖြတ်ချေမုံတဲ့စစ်စင်ရေးစတင်ပြီးလို့ကြေညာလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းအထူးဒေသတင်းနယ်လောက်ကင်မြို့နယ်တို့မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကိုအမြင့်ဖြတ်တိုက်ခိုက်ချေမှုံရေးဒီကနေ့အောက်တိုဘာ28ရက်နေ့ကနေစတင်လိုက်ပြီဖြစ်ကြောင်းပြည်သူလူထုတရေလုံးအနေနဲ့ဘူးပေါင်းပါဝင်ပေးကြဖို့နဲ့အကြမ်းဖက်စစ်ကောင်စီတပ်သားများအနေနဲ့အလင်းဝင်ကြဖို့ကိုကိုကက် MNDA ကတရားဝင်ကြေညာလိုက်ပါတယ်။တနိုင်ငံလုံးရှိပြည်သူတရေလုံးမှလိုလားလျက်ရှိသောစစ်အာဏာရှင်စနစ်အားအမြင့်ဖြတ်ချေမှုံတိုက်ထုတ်သွားရန်အာဏာသိမ်းစစ်ကောင်စီကနိုင်ငံတော်အားအဆက်မပြတ်ဒုက္ခပေးနေခြင်းပြည်သူလူထုတရေလုံးအားအချမ်းဖက်တပ်ဖြတ်နေမှုများမှကာကွယ်တားဆီးရန်စစ်ကောင်စီကတိုင်းဒေသနဲ့တကိုင်းအဖွဲ့အစည်းများအပေါ်စစ်အင်အားအလုံးရင်တုံပြီးထိုးစစ်ဆင်တိုက်ခိုက်နေမှုလေကြောင်းမှပုံကျဲတိုက်ခိုက်နေမှုလက်နက်ကြီးများနဲ့နေညအချိန်မရွေးပစ်ခတ်တိုက်ခိုက်နေမှုများပေါ်ဟန်တားရန်ဒီကနေ့အောက်တိုဘာ28ရက်နေ့ကနေစတင်၍စစ်စင်ရေးကြီးကိုစတင်လိုက်ပြီးဖြစ်ကြောင်းကြေညာထားပါတယ်။ထို့ပြင်နိုင်ငံတော်အားဒီမိုကရေစီနဲ့တရားဥပဒေစိုးမိုးရေးငြိမ်းချမ်းရေးအစရှိတဲ့နိုင်ငံရေးလမ်းကြောင်းမှန်ပေါ်ပြန်လည်ရောက်ရှိလာစေရန်စစ်မှန်တဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသနဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်တည်ကြီးကိုအတူတကွထူထောင်ရန်နိုင်ငံတကာအသိုင်းအဝိုင်းမှာ online လောင်းကစားလိမ်လည်မှုပပျောက်ရေးကိုဆောင်ရွက်နေစဉ်ကာလအတွင်းပူးပေါင်းတိုက်ဖြတ်တဲ့အနေနဲ့အထူးဒေသတစ်အတွင်းမှာရှိတဲ့ online game ချောဖြင့်ကုမ္ပဏီများနဲ့အဆိုပါလုပ်ငန်းများကိုလှုပ်ဆောင်နေကြတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့များကိုဝိုင်းဝန်းဖန်ဆီးတိုက်ဖြတ်နိုင်နေသောရန်စသည့်အချက်များကိုဆောင်ရွက်ရန်မြန်မာနိုင်ငံအမတ်တရားနဲ့တရားမျှတသောအမျိုးသားပါတီမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်အနေနဲ့ဆုံးဖြတ်ခဲ့ပြီးနောက်အထက်ပါကိစ္စရပ်များကိုထိထိရောက်ရောက်လုံဆောင်နိုင်ဖို့အတွက်အဆိုပါစစ်စင်ရေးကြီးကိုစတင်လိုက်ခြင်းဖြစ်ကြောင်းဆက်လက်ဖော်ပြထားပါတယ်။ MNDAA အဖွဲ့အစည်းဟာ1989ခုနှစ်မှာမြန်မာနိုင်ငံရဲ့ပထမဆုံးသောအထူးဒေသတစ်ကိုရယူပြီးနိုင်ငံတော်နဲ့အတူငြိမ်းချမ်းရေးကိုအတူတကွပေါ်ဆောင်နိုင်ခဲ့ကြောင်းသို့တော်လည်းနှစ်20ကျော်ကြာမှာစစ်ကောင်စီကနိုင်ငံတော်ရဲ့ငြိမ်းချမ်းရေးပင်လုံစာချုပ်တို့ကိုလေ့လျူရှုပြီးတော်လိုင်းလန်တကိုင်အဖွဲ့အစည်းအသီးသီးတို့ရဲ့ဖွဲ့စည်းပုံကိုအတင်းအဓမ္မပြုပြင်လှုပ်ဆောင်ခဲ့တော်လဲအောင်မြင်မှုမရရှိခဲ့တာကြောင့်1988ခုနှစ်ဩဂုတ်လ10ရက်နေ့မှာ88အရေးခင်ကိုဖန်တီးခဲ့ကြောင်းအဆိုပါလုံးရမှာတနိုင်ငံလုံးကိုတုံလုံးခြောက်ခြားစေခဲ့ရုံသာမကတနိုင်ငံလုံးအတိုင်းအတာနဲ့ပြည်တွင်းစစ်ဖြစ်ရန်စတင်ခဲ့ခြင်းဖြစ်ကြောင်း MNDAA ရဲ့ပြည်သူလူထုတို့အိတ်ဖွင့်ပေးစာမှာဖော်ပြထားပါတယ်2020ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစစ်ကောင်စီကပြည်သူအာဏာကိုထပ်မံသိမ်းယူလိုက်ပြီးမှငြိမ်းချမ်းပြီးဒီမိုကရေစီလမ်းစဉ်သို့ကူးပြောင်းနေသောနိုင်ငံတော်အားဒုက္ခပင်လယ်နဲ့ထက်သို့ထပ်မံတွန်းပို့လိုက်ခြင်းပင်ဖြစ်ကြောင်းစစ်ကောင်စီအားငြိမ်းချမ်းစွာဆန္ဒပြနေတဲ့အပြစ်မဲ့ပြည်သူလူထုများဒီမိုကရေစီလိုလားသူများနိုင်ငံရေးအမြင်ကွဲလွဲသူများ Generation Z လို့တင်စားထားကြတဲ့လူငယ်လူရွယ်အမျိုးသမီးအပေါင်းသားလူထုများအပါအဝင်အလွာပေါင်းစုံမှပြည်သူလူထုများကိုမတရားတပ်ဖြတ်ခြင်းဖမ်းဆီးခြင်းတို့ကိုနေ့စဉ်ရက်ဆက်ပြုလုပ်နေကြကြောင်း MNDAA ကထောက်ပြထားပါတယ်ထို့ပြင်ကြေးရွာများစာတင်ကြောင်းများသာသနိကအဆောက်အုံများစွာတို့အားလေကြောင်းမှပုံကျဲတိုက်ခိုက်ခြင်းမိချိုခြင်းစသည့်ရာဇဝတ်ကျူးလွန်နေမှုများကိုဇက်တိုက်တွေ့မြင်နေရကြောင်းပြည်သူလူထုတရေလုံးဟာလည်းစိုးရင်တော်ကနဲ့ဆင်းရဲဒုက္ခမျိုးစုံတို့ကိုနေ့စဉ်ကြုံတွေ့နေရကနိုင်ငံတော်အားလည်းဘက်ပေါင်းစုံမှယိုယွင်းကပြိုကွဲပျက်စီးမဲ့အနေအထားကိုရောက်ရှိခဲ့ရပြီဖြစ်ကြောင်းဆက်လက်ပြောကြားထားပါတယ်ထို့ကဲ့သို့သောအခြေအနေများကမြန်မာပြည်သူလူထုတရေလုံးအားလက်နက်ကင်တော်လိုင်းလမ်းကြောင်းတဲ့သို့တွန်းပို့လိုက်ခြင်းဖြစ်ပြီးလက်နက်ကင်တော်လိုင်းအေးကသာစစ်အာဏာရှင်စနစ်အမြင့်ပြုတ်လိမ့်မယ်ဆိုတာကိုပုံမနားလေသဘောပေါက်စေခဲ့ကြောင်းထို့ကြောင့်အလွာပေါင်းစုံမှပြည်သူလူထုတို့ကလက်နက်ကင်တော်လိုင်းအေးကိုမလွဲမရှောင်သာရွေးချယ်ခဲ့ကြပြီးနောက်နှွေဦးတော်လိုင်းအေးအဖွဲ့အစည်းများဟာလည်းအဆက်မပြတ်ပွားခွာလာကစစ်ကောင်စီအားမျိုးသားတော်လိုင်းအေးရည်စည်းကြောင်းထဲမှာနှင်မျောစေခဲ့ပြီးဖြစ်တယ်လို့ဆိုထားပါဗျ။ MDJP MNDA ဟာမြန်မာနိုင်ငံအထွေမှစစ်ကောင်စီအားတော်လိုင်းနေတဲ့လက်နက်ကင်တော်လိုင်းအေးအဖွဲ့အစည်းများထဲမှာတစ်ဖွဲ့ဖြစ်တဲ့တရားပြည်သူလူထုတရေလုံးရဲ့အဓိကရည်မှန်းချက်ပန်းတိုင်ဖြစ်တဲ့စစ်အာဏာရှင်စနစ်အမြင့်ပြတ်ချေမှုန်းရေးအမျိုးသားတန်းတူရေးငြိမ်းချမ်းပြီးဖွံ့ဖြိုးတိုးတက်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တည်ကြီးတည်ဆောက်ရေးတို့အတွက်ဒီဇိုင်းမမဲ့ကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းပြောဆိုထားပါတယ်။ထို့ကြောင့်ငြိမ်းချမ်းရေးနဲ့တရားမျှတမှုများကိုလိုလားလျက်ရှိတဲ့နိုင်ငံများနဲ့နိုင်ငံတကာအဖွဲ့အစည်းများအနေနဲ့စစ်ကောင်စီရဲ့စစ်ရာဇဝတ်ကျူးလွန်နေမှုလူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်နေမှုများကိုဆက်လက်ပြစ်တင်ရှုံချကြရန်စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေမှုများကိုရပ်တန့်ကြရတဲ့တရားမျှတစွာဆင်နွှဲနေတဲ့မြန်မာပြည်သူလူထုရဲ့တော်လှန်ရေးကိုအားပေးထောက်ခံကြဖို့ MNDAA တပ်ဖွဲ့ကတိုက်တွန်းထားပါဗျ။ MNDJP MNDAA ရဲ့စစ်စင်ရေးကိုစတင်ဖော်ဆောင်ခြင်းမှာတနိုင်ငံလုံးမှာရှိတဲ့တော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းများအနေနဲ့လည်း
မိမိတို့အချင်းချင်းကြားမှာသဘောထားကွဲလွဲမှုများကိုခေတ္တပြေဖယ်ထားပြီးမိမိတို့ဒေသအတွင်းမှာအွန်လိုင်းဂိမ်းချောဖြင့်ကုမ္ပဏီလှုပ်ဆောင်နေကြတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့များကုမ္ပဏီများကိုဟန်ချက်ညီညီနဲ့အထူးတကားပူးပေါင်းတိုက်ဖြတ်ကြရန်တိုက်တွန်းထားပြီးပူးပေါင်းတိုက်ဖြတ်ရန်ကိုလည်းမျှော်လင့်ကြောင်းတောင်းဆိုထားပါတယ်စစ်ကောင်စီရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေကြတဲ့တပ်ဖွဲ့ဝင်များအနေနဲ့ပြည်သူလူထုအားဆက်လက်ဒုက္ခပေးနေခြင်းမှာရပ်တန့်ပြီးလက်နက်ချအလင်းဝင်ကြဖို့စစ်ကောင်စီရဲ့လက်အောက်ခံပြည်သူ့စစ်အဖွဲ့များအနေနဲ့လည်းလက်နက်ချ၍ပြည်သူလူထုရဲ့ရင်ခွင်တဲသို့ရောက်တည်နေရမှအများဆုံးဝင်ရောက်ပြီးစစ်ကောင်စီအားအထူးတကားပူးပေါင်းတိုက်ခိုက်ချေမှုန်းကြရန်ပြည်သူလူထုကိုယ်စားတိုက်တွန်းပြောဆိုထားပါတယ်။ထို့ပြင်အထူးဒေသထက်အတွင်မိတင်းနေထိုင်နေကြတဲ့တိုင်းသားညီကိုမောင်နှမများအနေနဲ့တော်လိုင်းလုပ်ငန်းစဉ်တွေကိုတက်ချွတ်စွာပူးပေါင်းပါဝင်လာပြီး MDJP MNDA ရဲ့တရားမျှတတဲ့လှုပ်ဆောင်ချက်ကိုအားပေးထောက်ခံကြကာအထူးဒေသထက်ပြန်လည်ထူထောင်ရေးနဲ့စစ်မှန်တဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်တည်တည်ဆောက်ရေးအတွက်အထူးတကားချိုးပန်းအားထုတ်ကြပါရန်ဆက်လက်တိုက်တွန်းနှိုးဆော်ထားပါတယ်။ MDJP MNDA ကတရားမျှတမှုကိုလိုလားပြီးပြည်သူလူထုရဲ့အချို့ကိုဆောင်ရွက်နေတဲ့ဒေါ်လာရင်းအဖွဲ့အစည်းတည်းရဲ့ဖြစ်တဲ့အတွက်ပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်အချို့စည်းဝါးနဲ့မြန်မာနိုင်ငံအတွင်းနိုင်ငံတကာမှရင်းနှီးမြှုပ်နှံမှုများရင်းနှီးမြှုပ်နှံနေသောသူများရဲ့အသက်အန္တရာယ်နဲ့လုံခြုံရေးကိုအတတ်နိုင်ဆုံးထိန်းသိမ်းကာကွယ်ဆောင်ရှောက်ပေးသွားမှာဖြစ်ကြောင်းအိတ်ခွန့်စာမှာဖော်ပြထားပါတယ်။အဖွဲ့အစည်းရဲ့မူဝါဒများထဲမှတစ်ခုမှာစည်းရုံးရရသည်များအင်အားစုများအားလုံးကိုစည်းရုံးရန်ဖြစ်ပြီးလက်နက်ချ၍အလင်းဝင်ပူပေါင်းလာသူမှန်သည်များကိုသဘောထားကြီးစွာနဲ့လက်ခံကြိုးဆိုမှဖြစ်ပြီးစစ်ကောင်စီအားနောက်ခံပြုကာဆက်လက်ပေးကက်ခေါင်းမှဆန့်ကျင်နေသူများကိုပြင်းထန်စွာတိုက်ခိုက်ချေမှုန်းသွားမှဖြစ်ကြောင်းသတိပေးထားပါသည်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာနိုင်ငံတော်ဟာအစိုးရမရှိတဲ့နိုင်ငံတစ်ခုဖြစ်သောရောက်ရှိလာခဲ့ပြီးဆင်းရဲမွဲတေလီရှုပ်လီရှုပ်လီဆင်းရဲမွဲတေလီဆိုတဲ့ကဲ့သို့ဝိုင်းကြီးပပက်လည်နေတဲ့နိုင်ငံဘဝကိုရောက်ရှိခဲ့ရပြီဖြစ်တယ်လို့လဲဆိုပါရယ်။ထို့ကြောင့်နိုင်ငံကိုယခုကဲ့သို့ဆက်သွားရန်ဘလို့မှမဖြစ်နိုင်တော့ပဲစစ်ကောင်စီရဲ့အကြမ်းဖက်မှုများကိုအဆုံးသတ်ရန်နဲ့နိုင်ငံတော်အာဏာကိုပြည်သူလူထုထံသို့ပြန်လည်အနှင်းရန်ဒီမိုကရေစီလမ်းကြောင်းပေါ်သို့ပြန်လည်ဆွဲတင်နိုင်ရန်နဲ့ပြည်တွင်းစစ်မျိုးကိုအများဆုံးချုပ်ငြိမ်းစေရန်တို့အတွက်ပြည်သူလူထုတရားလုံးအနေနဲ့လည်းမိမိတို့နဲ့အတူရေဦးတော်လိုင်းမှာပေါက်ဖွာလာတဲ့တော်လိုင်းအဖွဲ့အစည်းများနဲ့အတူစုစည်းညီညွတ်စွာနဲ့တော်လန်တိုက်ပွဲဝင်ကြရမှာဖြစ်ကြောင်းအသိပေးထားပါရယ်ပြည်သူလူထုတရက်လုံးနဲ့စစ်အာဏာရှင်စနစ်ကိုတော်လှန်နေကြတဲ့တော်လှန်ရေးလမ်းတကိုင်အဖွဲ့အစည်းအသီးသီးတို့ဟာစီးလုံးညီညွတ်စွာနဲ့ဟန်ချင်းညီတော်လှန်ရေးတရက်ကိုဒေသအလိုက်ဆင်နွှဲနိုင်ခဲ့ပြီဆိုပါကစစ်အာဏာရှင်စနစ်ကိုမုတ်ချတေချာပေါက်အမြင့်ပြုတ်ချိန်မုန်းနိုင်မယ်လို့ MDJP MNDA အနေနဲ့အကျွေးမဲ့ယုံကြည်ကြောင်းပြောဆိုထားပါတယ်ထို့ပြင်မဟာမိတ်တပေါင်းစုတရက်ကိုအများဆုံးဖွဲ့စည်းပြီးရှိသမျှအင်အားများကိုတပြိုင်တည်းစုစုစည်းစည်းအသုံးပြုနိုင်ပါကယခုအချိန်ဟာမိမိတို့အဖွဲ့အစည်းအသီးသီးရဲ့စီရင်နိုင်ငံရေးရည်မှန်းချက်အတည်တည်ကိုကျင်းပပေါ့အကောင့်ထဲဖော်နိုင်မဲ့မဟာအခွင့်အရေးလေးဖြစ်တဲ့အပြင်ပြည်တွင်းစစ်ရက်တန့်ကစစ်မှန်တဲ့နိုင်ငံတော်တည်ကြီးတစ်ခုကိုလည်းအထူးတကားတည်ဆောက်နိုင်မယ်လို့အပြည့်အဝယုံကြည်ကြောင်းဆက်လက်ပြောဆိုထားပါဗျာ။